came to dance, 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 dance. I hit the floor cause that's my plans, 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 plans. I'm wearing all my favorite brands, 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 brands. Give me some space for both my hands, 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 hands. You, you, cause it goes on and on and on. And it goes on. Final ได้ถึงเส้นคนยาระด้วยยังเปียวไปเลยครับเราไปแต่เนี่ยอารมณ์เนี่ยดูคุณจะรู้ไฟในมาเปลี่ยนด้วยยาวมั้ยฮะจริงๆยังคงในไปเลยยังเล่นเปียวไปให้ไฟในได้ด้วยบ่เนาะจรเราต้องอารมณ์จรเราอภัยเนี่ยเราได้ไฟในมาเปลี่ยนด้วยจ๋าบ่มั้ยลูก ดูออกมั้ยส่วนได้ไอ้ด้วยมั้ยส่วนจรเราตลอดนี้ก็ใส่ลงชาบ่เลย If I can pass the semi-final, I want to give a surprise to all the audience. ပြင်္ဂလာပါခင်ဗျာညမောထော့ထဲလန်တိုက်ရိုက်ထုတ်လွှင့်တဲ့ဆက်နေမှုစုထောင်းမြောက်တပတ်ကနေပြီးတော့ပရိသတ်များအားလုံးကိုကျေးဇူးလိုက်ပါတယ်ဗျာဟုတ်ပါတယ်ကျန်ခဲ့တဲ့ပတ်တည်းအစိုးရင်တော့ဖိုင်နယ်အဆင့်ကိုတက်ရောက်ခွင့်ရရှိရပြိုင်ပွဲဝင်6ဦးကတော့ပေါ်ထွက်လာခဲ့ပါပြီဒီနေ့ညမှာဆိုရင်လည်းပြိုင်ပွဲဝင်6ဦးတည်းကနှစ်ဦးပဲဖိုင်နယ်အဆင့်ကိုတက်ရောက်ခွင့်ရရ
3ခုကျွန်တော်တို့ top 3 အနေနဲ့ရွေးချယ်မှာဖြစ်ပါတယ်ဒီထက်ကမှ voting အများဆုံးတယောက်ကတော့ automatic final နောက်ထပ်2ဦးတည်းက2ဦးကိုတော့ဒိုင်လူကြီးကရွေးချယ်မှာပါခဲ့တဲ့ကျွန်တော်တို့ voting အများဆုံးရဖို့ဆိုတော့က voting ပေးဖို့တော့လိုပါတယ်ဟုတ်ပါတယ်ခင်ဗျာ voting ပေးရမယ့် session လေးကိုလည်းပြပြချင်ပါတယ်ခင်ဗျာတကယ်လို့ကိုယ်ကြိုင်းနေတဲ့ပြိုင်ပွဲဝင်ခဲ့ကုတ်နံပါတ်က5000ဆိုပါစို့ဒါဆိုလို့ရှိရင်တော့လူကြီးမင်းရဲ့ဖုန်းနဲ့ကျွန်တော်တို့ OD2 ဖုန်းတစ်မျိုးတည်းကသာ5000လို့နှိပ်လိုက်ပါအောက်က message ပေါ်မှာတော့ကျွန်တော်တို့ Myanmar's got talent အတူကောဖြစ်တဲ့ MGD 5000လို့ message ပို့လိုက်တာနဲ့ချင်းတည်ပါတယ်ပြိုင်ပွဲဝင်က vote ရတာမှဖြစ်ပါရဟုတ်ပါတယ် online ကနေစမဲပေးခြင်းနဲ့ဆိုရင်တော့ www.facebook.com/mngotalent ကိုဝင်ပြီးတော့မှ voting box ရှိပါတယ်အဲ့မှာဆိုရင်ဒီနေ့မှာရှင်ပြိုင်ပွဲပြိုင်ပွဲ6ဦးကိုပရိသတ်များအနေနဲ့ကိုကြိုက်တဲ့သူကိုရွေးချယ်ပြီးတော့မှ voting ပေးပို့ပြီးတော့မှလည်းအားပေးနိုင်ပါသေးတယ်ခင်ဗျာဟုတ်ကဲ့ပါဒီတော့ voting ပေးရမယ့် system ကိုလည်းသိပြီကျွန်တော်တို့ပြိုင်ပွဲဝင်တွေကလည်းရှင်ပြိုင်မှုအစင်းသင်းဖြစ်နေပြီပရိသတ်ကြီးကလည်းချစ်ရှုမှုအစင်းသင်းဖြစ်နေပြီဆိုတော့ကျွန်တော်တို့အစီအစဉ်မှာအရေးကြီးတဲ့ပုံကို3ဦးရှိပါသူတို့ကိုလက်ခုပ်တီးပြီးကြိုဆိုကြရအောင်ဗျာဒီဘက်ကတော့တည်တည်ဆိုအယိုးโอเคป่ะอะคาเดมี่มีฮาชิมอมมอมเนี่ยออกဖြစ်ပါတယ်ครับสงสงก็တော့ไดเรคเตอร์มอลตีဖြစ်ပါတယ်ครับเนี่ยโอเคป่ะดีเปลี่ยนมวยนี่ก็ไดลูจีเหรออารมณ์ก็တော့ดีนี้ญามาบ่อาชิเปลี่ยนแม้เปลี่ยนมวย6อู้ด้วยโจตินยินคุมนี่มาတော့ကြည့်ကြပါရခင်ဗျာဟုတ်ပါတယ်ပြိုင်ပွဲဝင်စကားတင်36ဦးပေါ့เนาะကျွန်တော်တို့ရဲ့ semi final ကိုတက်ရောက်လာတာ36ဦးဆုံးကတကယ်ကိုမခေပါဘူးပြည်သူများလည်းသိပါတယ်ပြီးတော့ဒီလိုပဲကျွန်တော်ရွေးချယ်လာအခုဆိုဘယ်နှယောက်ရှိသွားပြီလဲ6ဦးဖြစ်သွားပြီ final sin ကိုတက်ရောက်ခွင့်6ဦးတော့ရသွားပြီအဲ့တော့ဒီနေ့မှဆိုရင်လဲဘယ်သူတွေက final sin ကိုတက်ရောက်ခွင့်ရမလဲဆိုတာတော်တော်လေးစိတ်ဝင်စားစရာခေါင်းလာပါရခင်ဗျာဟုတ်ပါတယ်ဒီတော့ကျွန်တော်တို့ရဲ့တိုင်လူချင်းမင်း3ဦးကိုကျွန်တော်တို့ဒီကနေ့ပြိုင်ပွဲဝင်နေအတွက်ယင်းနေ့ကစကန်စားချက်တချို့ကိုကျွန်တော်မေးကြည့်အောင်ဗျာနော်ဟုတ်ကဲ့ပါဦးတီအရင်ဆုံးပြောပြပါအောင်ခင်ဗျာဒါသရုပ်ထဘတ်ဖြစ်လာပြီနော်အဲ့တော့ရှင်ပြိုင်မှုတွေကလည်းအရှင်ဟုံကောင်းစွာနဲ့ပေါ့နော်တက်လာပြီအဲ့တော့ပရိသတ်တွေရဲ့ဒီအင်တာနက်မှာမဲပေးတာတွေရောဖုန်းနဲ့ vote လုပ်တာတွေရောပေါ့နော်အဲ့ဒါတွေကသူတို့ရဲ့ပြိုင်ပွဲဝင်တွေအတွက်အားဖြစ်စီမှာပါအဲ့ဒါလေးတွေ
များများပေးပေးဖို့ပေါ့နော်။နောက်ပြီးတော့ကျွန်တော်တို့ကဒုတိယဆင့်ရွေးချယ်တဲ့အချိန်မှာခက်ခဲလေးတွေရှိတယ်။ဘာလို့ဆိုအရန်တော်တဲ့လူတွေကြီးပဲရွေးရတော့လေ။ကျွန်တော်တို့မှတော်တော်ဟိုရွေးရခက်ပါတယ်။အဲ့အတွက်လည်းပြည်သက်တွေနားလည်ပြီးတော့ကြည့်ရှုပေးကြဖို့ပေါ့နော်။ဟုတ်ကဲ့ပါ။တကယ်မှန်ပါလေဗျာနော်။ဒီတော့မမို့ဟုတ်ကဲ့ပြောပြပါဦး။အထူးဖြင့်မို့လို့မြန်မာ Got Talent ပြည်သက်ကြီးကတော်တော်စိတ်ဝင်စားမှုများလာပြီလေအဲ့အတွက်မို့လို့လည်းရွေးချယ်ရတာအင်တန်ဟိုကြည်ညက်ကြီးပျော်ရွှင်စရာကောင်းပါတယ်အဲရှင်ပြိုင်တဲ့သူတွေကလည်းဒီထက်ဒီထက်အရှိအရှိကပြိုင်နိုင်တဲ့လူတွေမြင်ပြီးတော့နောက်ပိုင်းသူတွေကလည်းပိုကြိုးစားလာတာလည်းတွေ့ရတာပေါ့နော်အဲပြည်သက်ကြီးကိုယ်တိုင်ကလည်းပိုတင်းပေးပြီးအမှတ်ပေးလာတယ်ဆိုတော့သူတို့ပိုကြိုးစားမှလည်းရမယ်ဆိုတာလည်းမို့လို့လည်းမြင်ပါတယ်အဲကြောင့်မို့လို့လည်းခရက်ခက်စစ်ကြားနေပြီးတော့လေရွေးချယ်ပါပါပဲ။โอเคကျေးဇူးတင်ပါတယ်ခင်ဗျာ။ဟုတ်ပါတယ်ခင်ဗျာ။ကျွန်တော်တို့ပြိုင်ပွဲများအနေနဲ့ final အဆင့်ကိုတရားခွင့်ရရှိဖို့ဆိုတာကတော့ပရိသတ်တွေရဲ့ voting ပေးမှုနဲ့အများကြီးသက်ဆိုင်ပါတယ်။ဟုတ်ကဲ့ပါ။ဒါဆိုရင်ကိုရွေးရဲ့ရင်းနဲ့ခန်းစားချက်တွေပဲထပ်ပြီးတော့ပြောပြပါအောင်ဗျ။အဓိကပြောစင်တာနှစ်ချက်ရှိတယ်ပေါ့နော်။ကျွန်တော်တို့ဒီ show ဒီပထမတစ်ချက်ကပြိုင်ပွဲဝင်နေတဲ့ပရိသတ်နဲ့ဓာတ်ရိုက်ထိတွေ့နေတဲ့ show ဖြစ်ပါတယ်။ပရိသတ်ကအဓိကထားပြီးရွေးချယ်နေတာဖြစ်ပါတယ်။အဲ့တော့ကြည့်တဲ့ပြိဿများလာတယ်အားပေးတဲ့ပြိဿများလာတယ်ဗျပဋိထားဖို့လိုပါတယ်ဒုတိယတစ်ချက်ကတော့ဒီတင်ဆက်မှုအပိုင်းမှာကြည်ညက်ထားဖို့လိုမယ်ထင်ပါတယ်ပြိုင်ပွဲပြိုင်ဆိုင်သူအချင်းချင်းကြားမှာအဲ့ဒီအချက်တစ်ချက်ကလည်းတော်တော်အရေးပါတာကိုကျွန်တော်တို့သူတေသနာအရာပြန်ပြီးသိရတဲ့ဟာလေးကိုပြောချင်ပါတယ်ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာဟုတ်ပါတယ်โอเคဒေးရေပြိုင်ပွဲဝင်နေကောလာတော့ကြည့်ရှုအပိရပြိသက်များအားလုံးကဒိုင်လူကြီးတွေကအစင်သစ်ဖြစ်နေပြီလို့ထင်ပါတယ်။ဟုတ်ကဲ့ပါတကယ်တော့အစင်သစ်ဖြစ်နေလောက်ပါပြီ။ဒီချိန်မှာအားလုံးလည်းရင်ခုန်နေရကျွန်တော်ဆိုရောဟောဒီမှာရှိတဲ့ဒိုင်လူကြီးများရောပြိသက်များရောတိုင်းနိုင်ငံလုံးကပြိသက်များရင်ခုန်နေမဲ့အချိန်လေးပါ။ဒီတော့ဒီနေ့မှာဘယ်ပြိုင်ပွဲဝင်ကနေပြီးတော့ final ကိုရောက်သွားမလဲဆိုတော့အားလုံးရင်ခုန်ဖို့ကောင်းနေပါတယ်။ဒါကြောင့်မို့တိုင်းနိုင်ငံလုံးကကြည့်ရှုနေတဲ့ပြိသက်များကလည်းဒီကနေ့ဒိုင်လူကြီးများ need to ပြိုင်ပွဲဝင်များကို vote ပေးပြီးမဲပေးပြီးတော့ရွေးချယ်ဖို့အတွက်လည်းဒီနေ့ကနေတိုက်တွန်းချင်ပါတယ်ခင်ဗျဒါဆိုလို့ရှိရင်တော့ကျွန်တော်မကြခင်မှာရှင်ပြိုင်မဲ့ပြိုင်ပွဲဝင်တဲ့ပြိသက်များစီကိုအရောက်ပြန်လာခဲ့ပါမယ်ခင်ဗျပြိသက်များအားလုံးကိုကျွန်တော်တို့ Myanmar's Got Talent တိုက်ရိုက်ထုတ်လွှင့်တင်ဆက်နေမှု semi finals ချုပ်ထားမြောက်တစ်ပတ်ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျဟုတ်ကဲ့ပါဒါဆိုလို့ရှိရင်ဒီကနေ့မှာပထမဆုံးရှင်ပြိုင်မဲ့FGT 5019 share to on ရဲ့ရှင်ပြိုင်ခဲ့မှုတွေကိုပြန်လည်ခန်းစားကြည့်ရှုကြပါစို့လားခင်ဗျာကျွန်တော်နာမည်ကတော့ရဲသူအောင်ပါနာမည်ခင်တဲ့လူကတော့ Jack လို့ခေါ်ကြ Professional လေးလေးဆရာကြီးတယောက်ပုံစံနဲ့မှတ်ကြပါအဲ့ဒါတွေအကုန်လုံးအဆင်ပြေပါတယ်ကျွန်တော်ဒီအောင်ပါတော့တကယ်အရဝန္တာပါတယ်ဝန္တာပါတော့ဟိုလေးလာပြီးဒေတာလုံးပြတယ်ထရစ်တခုဟိုအသေးရလို့ရှိရင်အရင်ဆုံးပြပြတာအမေတို့ညီတို့အဲသူတို့အရင်ပြပြတယ်ပြပြတော့သူတို့ကဟိုသူတို့ရှိရ reaction တွေကဟိုသဘောကျတယ်ဒီ final အတွက်ကတော့ကျွန်တော်အလေးချင်ထားတယ်လေးချင်အရင်နဲ့လေးချင်ထားတာလေကတော့တခုခုကိုကျွန်တော်ပြရွေးပြမယ်ဒါပေမဲ့ဘာရွေးမလဲဆိုတော့အခုလေးမသိသေးဘူးဟုတ်ပါတယ် तू ကလည်းမျက်လက်ပြင်ဆင်နဲ့ပတ်သက်လာရင်တကယ့်ကိုစူးစမ်းတဲ့လူငယ်တူဦးပါပဲခင်ဗျာဟုတ်ကဲ့ပါသူရဲ့ code number ကတော့ MGD 5019 share သူအောင်ပဲဖြစ်ပါတယ်ခင်ဗျာအားလုံးပဲမင်္ဂလာပါပြီးခဲ့တဲ့ခေါက်ကကျွန်တော်မမှုစင်မော်ခေါ်ပြီးတော့ပြခဲ့တယ်ဒါပေမဲ့ဒီခေါက်ကိုတေးသာကျွန်တော်ကိုကြည့်ပေးပါအောင်အားလုံးကိုသေးတဲ့လက်ခုလေဘယ်ရနေဘယ်လိုပါလာလဲအခုကျွန်တော်ကစာရေးတိတ်ရှိတယ်ဒီစာရေးတံမှာအခုတွေ့ရတယ်မဲအဲမှာမရှိလဲမရှိပါခင်ဗျโอเคဒီစာရေးတံမှာဘာမရှိပါအောင်အခုဒီစာရေးလေးကိုဘာမှမလုပ်ဘူးအခုဒီတိုင်းလေးကင်ထားရုံပဲဒီလိုပဲကန်တော့ပြပါကျွန်တော်ဒိုင်းနေရှိကိုလာခဲ့ပါမယ်ကျွန်တော်မှာတာမန်စာအုပ်လေးတူရှိပါတယ်အဲ့စာအုပ်ကိုကျွန်တော်ဒီတာမန်ဖဲချက်လေးချက်သုံးပြီးတော့ဥသည်ကျွန်တော်ဒီလိုမျိုးသွားမယ်ဥသည်ရက်ချင်တဲ့နေရာမှာ stop လို့ပြောလိုက်ကျွန်တော်ထိုးထည့်လိုက်မယ်โอเคstop ဒီနေရာနော်โอเคမမို့ဒါဥသည်
ใจเดนเนี่ยมายะทาไอ้เนี่ยสามญณานะเบะจนบลูนี้เนี่ยไม่ตีนะมัมมูไอ้สามญณานะเบะนี่ก็จะเรามาทาอีกว่ะဒီဘက်လာဟုတ်ဘက်လာဒီဒီတစ်ဖက်ကျတော့မြင်နေရတစ်ဖက်ပေါ့နော်စာမျက်နှာနံပါတ်၄ပဲသေးတယ်မမြင်အောင်သိကြရေးကြည့်ပါကုကြည့်ခိုင်းမယ်โอเคโอเคကိုယူဒီတစ်ခေါက်အဲ့စာမျက်နှာရဲ့ပထမဦးဆုံးစာလုံးဥမာ China တို့ပါလို့အဲ့လိုသကလုံးလေးလုံးပေါ့နော်အဲ့ဒါလေးကိုဟိုမှတ်ထားပြီပါကြာပြီနော်ကျွန်တော်ဒီဖဲချက်ကိုသုံးရမလို့တော့ပါဥသိကျွန်တော်ဒီစာအုပ်ကိုလုံးဝမထည့်ဘူးဥတီချင်မှထားခဲ့ပါမယ်ကျွန်တော်မှာ whiteboard လေးရှိပါတယ်အခုနောက်စာမျက်နှာနံပါတ်ကိုမမှုမှတ်ထားတယ်ကျွန်တော်ဘယ်လိုမှမသိနိုင်အဲ့နံပါတ်လေးကိုကျွန်တော်စိတ်ထဲကနေပို့ပေးပါโอเคကိုယအခုနမှတ်ထားတဲ့စာလုံးပထမဦးဆုံးစာလုံးလေးကျွန်တော်စိတ်ထဲကနေပဲပြောပြပါကဲအခုဆိုရင်နံပါတ်ကောစာလုံးကကျွန်တော်ဘလူးနီနဲ့မသိနိုင်ပါဘူးအခုနမှတ်ထားတဲ့နံပါတ်လေးကိုကျွန်တော်ချက်တော့ပြောပြပြပါလားအမို့3 digit jelly 300ဟုတ်ပါတယ်ခင်ဗျာ300ကိုယုအကူမှတ်ထားတဲ့စာမျက်နှာရဲ့စာလုံးပထမဆုံးစာလုံးကဘာလဲမသိဘူးအစာဆုံးစကားလုံးက WHAT what ပါအကူဒီနဲ့စာမဟုတ်ဘူးလား WHAT what ပါဟုတ်ပါတယ်ခင်ဗျာ WHAT what โอเคဒီလောက်ကတော့တိတ်ပြီးမထူးသန်းသေးပါဘူးအဲ့ထက်ပိုပြီးထူးသန်းတာစာမျက်နှာ300ဟာအဲ့စာအုပ်ထဲမှာအဲ့တရက်တည်းပျောက်နေမှာဆိုပြီးပိုပြီးမထူးသန်းအောင်လားဥတီတခြားလောက်အဲ့စာမျက်နှာ300နံပါတ်ကိုတခြားလောက်လမ်းပေးပါရှိအဲ့တရက်တည်းပြဲနေရဆိုတော့အခုလိုတွေ့ရမှာဖြစ်ပါတယ်ကျွန်တော်အဲ့စာအုပ်လေးချက်တော့လမ်းပေးပါဒီစာမျက်နှာမှာဒီစာအုပ်ထဲမှာမရှိဆိုရင်တနည်းအားမှာရှိကိုရှိရမယ်ဦးဒီကိုသေးသားတော့အခုသွားသေးလား Thank you ကိုသေးသားတော့အခုသွားခဲ့လားလုံးဝမသွားခဲ့ကျွန်တော်ကိုသေးသားတော့လုံးဝမသွားပါဘူးကိုသေးသားစာအုပ်လေးချက်တော့ဖွင့်ပြပြပါလားအဲမှာတခုတွေ့ရလားမသိဘူးစာမျက်နှာနံပါတ်300အခုလိုပဲပြဲရတဲ့တစ်ဆက်တည်းပြင်နေလို့ဆိုတော့အခုလိုအားလုံးတွေ့ရမှာဖြစ်ပါတယ်ခင်ဗျာဝါဘလို့မ Thank you so much ကျွန်တော်လုံးလိုက်တယ်ကျွန်တော်လည်းတည်းအလူကြီးတော့ဘလို့တွေ့ရတာဟေးအာโอเคကျွန်တော်ဆက်ပြီးကြည့်နေတာတေးရောဖြောက်ပြမလားလို့ဟုတ်လေဒါရှင်းတော့ပြီလေစာရေးလူကြီးလေကျွန်တော်ပြဟုတ်ပါတယ်တကယ်ကိုထင်မှတ်မထားတဲ့ talent တစ်ခုပါပဲခင်ဗျအဲ့တော့ဒိုင်လူကြီးတွေမှာရောဘယ်လိုမျိုးစိတ်လို့ရှားမှုတွေရှိနေမလဲဆိုတာကျွန်တော်မေးကြည့်ပြပါမယ်ကဲမမိုးရဲ့ခံစားချက်ကိုပြောပြပေးပါဦးလားခင်ဗျတကယ်ရင်ခုန်တာသလားမှားသွားရင်ဒုက္ခပဲပေါ့ရင်းနေခုန်နေတာစာရွက်ကြီးဒီလိုကြီးလုံးဝကြီးပြဲသွားမယ်ဆိုတော့မဖြစ်နိုင်ဘူးပေါ့နော်အဲ့လိုမျိုးနံပါတ်ဆိုတော့ထားလိုက်ဦးတော့ရေးတာပါညာဆိုတော့ဒီစာရွက်ကြီးတစ်ခုလုံးကကိုကိုရန်လဲခုနတတ်တေတော့ကွာဘေးထူပြီးတော့တော့မှလုံးလိုက်သေးတယ်ဒီစာရွက်ကြီးတစ်ခုလုံးကဒီမှာပျောက်သွားတယ်ဆိုတာတားရဲ့ပညာအတန်အောင်ချေချူဖို့ကောင်းပါတယ် Thank you ပါကျေးဇူးတင်ပါတယ်ခင်ဗျာโอเคပါဦးတီပြောပြပေးပါဦးခင်ဗျာဦးတီကမှတ်လိုက်တာဆိုတော့ဟုတ် Congratulations ပါအရင်ကောင်းမွန်တဲ့ပျောက်ကွက်ပါเนาะ Thank you အဲနည်းနည်းတော့မြင့်လက်ဆိုတော့ဖုံးဖိလိန်ညာထားတာရှိတာပေါ့ဟိုကိုလဲစာအုပ်တွေဖတ်ပြီးတော့လည်းစဉ်းစားမိတော်တော်ပြသွားတဲ့ပြကွက်နဲ့ပြည့်တည်တတ်တာကိုကိုကိုယုံကြည်မှုရှိတာเนาะနောက်စမ်းတက်တဲ့ပြကွက်ပေါ့ဗျာသူများတွေမပြဘူးသေးတဲ့ဟာကိုเนาะမမြင်ဘူးသေးတဲ့ဟာကိုဒီဟို suggestion ဟိုကမန်းနာထီက
ဘာမဖြစ်သေးဘူးခုနကသားပြောသလိုပါအန်ဗလော့ထဲမှာရောက်လာတဲ့အဲ့ဒီဟာနဲ့ပြန်ပေါင်းပြလာတဲ့ပြက်ွက်လေးတော်တော်ကောင်းမွန်ပါတယ်နော်ကျေးဇူးတင်ပါတယ်ခင်ဗျာ WHAT မှာဒါကိုရိုးပြောပြပါဦးဗျမြင်းလေးပညာရတော့ပြောစရာမရှိအောင်ထူးဆန်းနေပေါ့နော်နောက်တယ်လန့်တစ်ခုကျွန်တော်မြင်ရတာကတော့အင်မတန်ရိုးသားရှင်းလင်းမှုအဲ့ဒါဒီလေလူတယောက်မှာအရေးကြီးတဲ့တယ်လန့်တစ်ခုဖြစ်ပါတယ် ပြောက်ွက်တိုင်းစီရှုပ်ထွေးလေးရှိတယ်ဒီကြားထဲမှာမှရှင်းရှင်းလင်းလင်းနဲ့တင်ပြသွားနိုင်တဲ့အဲ့တယ်လန့်တစ်ခုပေါင်းထားတာတော့ကျွန်တော်ချီးကျူးပါတယ်ဖိုးတင်အများကြီးရပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါဟုတ်ကဲ့ပါပရိသတ်များခင်ဗျာအခုဆိုရင်တော့အခုချိန်ကစပြီးတော့ပရိသတ်ကြိုက်တဲ့ပြိုင်ပွဲကိုဗိုလ်တို့လို့ရပါပြီဟုတ်ကဲ့ပါဗိုလ်တို့မယ်ဆိ
5019 ဖြစ်ပါတယ်ဗျာနော်ကျွန်တော်တို့သဘောကြလို့ဗိုလ်လုပ်ရှင်နေဆိုလို့ရှိရင်တော့ကျွန်တော်ဥဒိဒူဖုန်းတမျိုးတွေကဒါကျွန်တော်တို့ဒီမှာရှိရဲကျွန်တော်ညီလေးကိုသဘောကြတယ်ဆိုလို့ရှိရင်တော့5019ကိုနှိပ်လိုက်ပါပြီးတဲ့အခါမှာတော့ MGD 5019ဆိုပြီးတော့ vote ပို့လို့ရပါတယ်ဗျာဟုတ်ဟုတ်ပါတယ် online အစ်စ်မဲပေးခြင်းနဲ့ဆိုရင်လဲ www.facebook.com/mngordel နဲ့မှာဝင်ရောက်ပြီးတော့မှမဲပေးနိုင်ပါတယ်ခင်ဗျာโอเคပထမဆုံးပြိုင်ပွဲဝင်ရဲ့ talent တွေကိုပြည်သက်များအနေနဲ့အမကဲချစ်ရှုပြီးသွားရဆိုရင်တော့နောက်ထပ်ပြိုင်ပွဲရဲ့အတူနဲ့ပြည်သက်များရှုကိုကျွန်တော်တို့အရောက်ပြန်လာခဲ့ပါမယ်ခင်ဗျာပြည်သက်များအားလုံးကိုကျွန်တော်တို့မြန်မာ Score Talent တိုင်းရိုက်ထုတ်လွှင့်တင်ဆက်နေမှုစထုတ်ထမြောက်တပတ်ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ပါအခုဆက်လက်ပြီးတော့မှဒုတိယအနေနဲ့ရှင်မြိုင်ပြိုင်ပွဲဝင်ကတော့ MGD 5020တဲထိုင်လို့ခေါ်ပါတယ်ไม่อยากอู้ตะมีเตชาอแก้ขัดตาเนาะตุยจุยซ้องลบยะไลเนาะตะมีเนาะอ๋อก็เลยทุเรียนเยอะเสียไม่สิบาว yes ป่ะ yes ป่ะมิงลาบายชินตะมีนามเยก็แท้ไฉขึ้นไปได้ตะมีอัตก็16นิ้วขึ้นไปตะมีอ่ะ10นิ้วขึ้นไปไฟแนลด้วยป่ะเนาะตะมี้อ้ายเล่นขึ้นท่าอ่ะบาร์เจ้ามาဆိုแล้วเจ้ามาဆိုแล้วโอเชียนมาနေเนี่ยติติชิชาเล่นขึ้นท่าอ่ะบาร์เจ้ามาဆိုแล้วเจ้าเฉิงไหนมาอกะเราไม่กะเลยดิโอซีกောက်ป่ะเนาะเชียนมาเนี่ยอยู่ดูเล่นขึ้นท่าอ่ะครับเนี่ยมาอนุปัญญาป่ะเนาะกบ้าเตียงมาพอเดลแลมาละแต่งเนี่ยครับโอเคป่ะตัวก็เนี่ยมาโยยอกาเนี่ยคิดพออกาโอ้ป้องเสร็จพี่แล้วมาดีทวินผ่านนี้ไหนเนี่ยวาสนาရှင်เตเลนต์เดียวဖြစ်ပါတယ်ခင်ဗျာဟုတ်ပါတယ်ဒီနေ့မှာရောဘယ်လိုမျိုးရေးချင်းတွေကိုပြမလဲဆိုတော့အားလုံးလည်းမသိပါဘူးကျွန်တော်လည်းမသိပါဘူးတကယ်ကိုရင်ခုန်နေပါတယ်သူကတော့ MGD 5020တဲထိုက်ဖြစ်ပါတယ်ခင်ဗျာI'm not afraid to die.
落ちてろひらひらもあ落ちてろひらひらも哎呦你怎么说啊俺的朋友当下一个人啊我也骂谁了我个人啊嘿啦忙走啊Oh, come on, Lee. Hey, get Lee in here. We're gonna do them. Jesus, I'm gonna be late. You know, Lee. Ha. Can I tell you to bounce on why, no? Okay, ba. No, go to light or light, ne, villa. No, now time. Okay, go to Myanmar, you are. No, di gua di. No.อ่อญาติมาเลยเกโอเทเลนชิชิลงปะตอเราปริตัมเนี่ยตบจ๋ามาเทมาเลยทีတော့มาชื่ออาจารย์ลูจิเมี้ยมเนี่ยกูรู้ไม่จริงอ่ะเนาะโอเคป่ะกูอยู่อ่ะซะพี่รอเผยไปบ้างครับเนี่ยอนุปัญญาเนี่ยปารมีอคันปาโหลาได้ลงโอ้ยเรามาเล่าท่ากัดท่าเลยภาษาเลยอะสาบเนาะเป็นพวกมันสุดท่ากัดเด็กภาษาเลยภาษาพี่รู้ก้องลีลาท่าว่าละโอ้ยตั้มยาดีมั้งเนี่ยมาก็เดินไล่ด้วยไปที่โอ้ยวันนั้นสาบไปเลยจีน่ะถ้าสาบไปชีเดียที่ที่พี่ยังไม่ด้วยเลยจีน่ะอะไรปริศกุบยอบยาสิจะลุตเมย์ไม่ได้วะน้ากันมาจีจะท่องเท่าเราไม่ลุติยาวันนี้เนี่ยมีมาเลยฟูดิ้งเนี่ยยังอีกอะไรสิ This is my สุดจะมาเลยกูยูมามุยยินดีสักครั้งจ้าจะมาอีกตอนนี้โอ้ปัตมาสิพี่เอ็มเรียยันทิ้งจีลิซาร์แบบเล่าสั่งเลยตอนนี้โอ้สายกามาเลยช็อกโกแลตเลยอันเป็นตัวเลยน้ำยามาอยู่ที่อุตรอเลยแต่แกก็คุยจ้ากันเนี่ยนักคุลมาโก้แต่เล่นกับปอนี่ที่เช้ามายามาพี่มาไม่เกิดจะสินการ์ตัวมิงคลีการ์ตรอเช้าไปมิวตารีเบก้าจะเอาจารีเบก้าทำยังไงมิงคลีมาตอนนี้การเอาไปที่เช้ามีเดมแต่มาช็อกโกแลตเนี่ยลูราบอเนาะไม่เกิดจะสินช็อกโกตุนีว่าพี่โบซาร์เราไม่ได้เล่นแค่เขวาร์แต่มิงคลีที่เอาไปปุ๊บแค่เขวาร์บอเนาะช็อกโกปอบีโอเล่นเปียโนมาสอตอนนี้ช็อกโกแลตเนี่ยอายุรออันนี้ว่ามันได้สิ่งดอกปูเลยตอนนี้ปรมามายันต่อท่าเราตอนนัดคู่มาดิเทปูบีอาตาในบ้านล่าสุดสิปูมีเดตมีด้วยกูแต่แม่ตมียังไม่เทมาเพเน่เดี๋ยวทั่วไรรออันนี้มุกย่อไล่ได้ยังไหมแต่ตมีมีนามาตีไล่เด็กคนเช็ดเช็ดได้มาตมีแม่นี่อารีป่าเลยตมีดีซิมีไฟเนี่ยด้วยเปล่าจูซาท่าเลยสวยตมีนามาเลยยังเปียปอว่าเลยนับจากตมีคุ้มมาดีปงซาตีเลยสวยปัญญาชนินเนี่ยรู้อาการรู้อาเจนรู้อันเดอร์วิบังก์วิบังเมตัวโตเลยตมีจูซาอาทอมัวรอปองเลยว่าเลยตมีเอบทีเนี่ยมีอายาบาสิเจสันยังไงเจมาร์เองมามุโอเคป่ะอุติยามิลิโอเบียบิวังกะอันนี้เป็นยาอับยาลูเอรูอัลลูคับบาร์ทุกท่านพี่มาดูเรื่องมิวซาร์มาบ่เนาะนาวไดฮันเนี่ยมาฮันจันโอชีนาวกาชาจีมาดูตัวลูยินเจมูจีมาดูตัวลูปัตตานีปานยาวะมีอายุวะมาดูเนี่ยน้องเอร่าเดียวตมีอาชีพเวมาเรลุบยาเรดีเวมาปูบีรอทูจาระอักกะน้ำโยมะฮอบูอักกะเนี่ยอตีน้องตมีโอซีเลจินเนี่ยอุโรจีบูบาเรชีมาเรโปรเฟชชั่นเนลชีบาเรมาตันนาเลนูบ่าวน้องตะลงวันเนี่ยนั่นลงวันเนี่ยตรงลงตรงลงลีลงน้องส่งเส้นตีเลยตมีอาทวัลอะไรเนี่ยลีลงลงเดียวกันเนาะเออตมีอากุมาซาเรสุราดาชีซาอะไรเนี่ยลีลงพี่เนี่ยน้องอะไรชีจูเรเนาะพูดถึงเนี่ยมียาบาซีโอเคจีรุจะมาเลยครับพระเดชพระคุณครับพระเดชพระคุณนี่นะครับพี่ยังมองเห็นกูอาบีจีเนสส่วนเลยอุริดูฟงมิวซานเอเวตัวเย่ก็เนี่ยมาโก้ฟงเนี่ยมาพี่ต้องพี่วิโรมาอาบีในมาเลยครับโอเคมาชั้นรู้ออนไลน์เนี่ยฟงลบจีเนสโซลูชันเนาะ www.facebook.com/mmcotalent สำหรับวิ่งกูไม่ไล่บ้าพิลูชันเนาะชั้นรู้อามาชั้นรู้ฟงพิลูยาร์เรบักชิวาร์เนี่ยเลยตอนนี้พี่ยังมองเห็นยังปงลีพิจารณาวาลีเมเอเดมาพระเดชพระคุณใช้นิดเดียวโซลูชันเรียนมาเลยกูคลิกในบิโรฟงลูยาร์เลยครับโอเคป่ะถ้าสมมุติว่าน้าอัดมาตุนีเนี่ยใจมึงเว้ยตู้เนี่ยประเดี๋ยวจะโชว์จะน้าพี่ใจเช้าเปลี่ยนลากันบ้างไหมครับเนี่ยโอเคป่ะน้าอัดชิมแม่แม่ใจมึงเว้ยเรา MGD5021 COVID ครับพี่บาร์เอ้ตู้เย่ชิมยังไงไม่รู้เลยเปลี่ยนเลยแค่ไหนจะชิวจ้าบ้างสุดละครับเนี่ยฉันว่าหนังมันอะไรพี่ลาบฉันว่า
ကျွန်တော်ယုံကြည်ပါတယ်နောက်ထပ်ပြိုင်မှုတွေမတူညီတော့တခြားအတန်တူတွေပေါ့နော်အဲဒီယုံကြည်တဲ့ကြောင့်ကျွန်တော်လည်းရွေးချယ်ပါ yes ပါ တန်တူကိုကျွန်တော်စင်ပေါ်တင်ပြီးတော့လောက်ပြခဲ့တာတော့ကျွန်တော်ပိုင်ပိုင်လောက်ပြီးဆိုတော့25မိနစ်ကနေစပြီးတော့ခုအသက်ရည်ကြီး19နှစ်တိုင်ကျွန်တော်လောက်ခဲ့ပါ ကျွန်တော်အခုစီးပိုင်တွေကိုတက်ရမယ်ဆိုတော့ပြောတာပေါ့လေအဲ့တော့စီးပိုင်တွေမှာကျွန်တော်ပြိုင်မဲ့တချင်းလေးတွေကတော့ကျွန်တော်ယောက်ျားကျော်မိန်းမကျော်ပေါ့ဇုံတဲ့တချင်းလေးတွေနဲ့ကျွန်တော်ဒီဆိုဖို့တော့အရေးရှိပါဘူးငါတကယ်လို့တက်ရောက်နိုင်မယ်ဆိုရင်လည်းကျွန်တော့်ရဲ့မြန်မာကိုထန်လန်းဆိုတဲ့အတိုင်းကိုယ့်ရဲ့ကိုပိုင်ရေးရှိကိုပြလို့မြန်မာတိုင်းနိုင်ငံလုံးသိသွား Okay, well, pretty much. I don't let my mille melody, you are a kya, do a two pulos in a better line to get away. Choose our yama, you chin shi to do ba, dinima so in a balloon, pulo, lesra, the dolly savings are the account mark, kya. Okay, well, the girl MCD 5021. Go be lava, you are a kya. အခုတကယ်ကိုအောက်ကနေကြည့်ရသဘောကျနေတာပါကျွန်တော်လေးကြိုးစားရတဲ့အထင်းနဲ့ပြင်ဆင်မှုတွေကိုအသံမိုင်းဆိုင်ရာပတ်သက်မှုတွေရောအားကုန်တော့ကြိုးစားရမှာပေါ့အိုကေကြိုးစားစပင်းလေးတက်လိုက်ပါဦးနော်လောက်လိုက်တော့ကွယ်အမေရေရောက်တော့ အဲ့လိုပဲရှေ့မှာအတန်တို့တွေဟိုမင်းကလေးတန်တွေလှုပ်သွားတာတွေပါအဲ့ဒါတွေအဲ့လိုလေးပေါ့နော်တိုင်မင်းတွေကသူတို့တော့မပြောရဲဘူးလေနော်အဲ့လိုလေးလို့နှစ်ခုတစ်စိတ်လေးနဲ့မတ်မှုပြောတာကြာပြီရှေ့တစ်ဘက်ကတည်းကနော်အဲ့လိုလေးတွေနှစ်ခုတစ်စိတ်လေးနဲ့လှုပ်ရင်သိကောင်းမှာပဲတဲ့ယောက်ျားလေးတန်မင်းကလေးတန်ဟောပြောရင်းနဲ့ဥကတက်လာနော်ကောင်းမှာပါတဲ့နဲ့မင်းကလေးဘက်ကအတန်ကလေဦး
အဲ့ဒီလိုမပြောမှန်းနေတော့မဟုတ်ပါဘူးမိတန်ပါဟုတ်ပါရောပါရောဒီတန်လေးကိုလေကျွန်တော်မရမကမနေ့ကြင့်ပြီးကြိုးစားခဲ့ရတာပါဟုတ်ပါရောပါရောဒီကေမမို့ရှေ့ရလေတယောက်ကိုအဲ့လိုအရင်မျောလင်းတာပဲအဲ့လိုဖြစ်စေခြင်းနဲ့ပေါ့နော်အတန်ဆရာရဲ့ငကိုရဲတော့အတန်သူဆရာဆိုတော့လေမမို့တော့ဟိုအမှန်တမ်းဝင်ခိုင်းရရင်ပရမဘုမမို့လုံးဝမကြိုက်ဘူး
Tandu pinya ni ne, ane de pono. Dame o semi final jaya, baru tua lam ni mesti kudiya ro mian ni nampono. Dame kulo biasa ni ne, performance ni ne, lale kaca ro. Kau mari, atau orang ni mahu mengli, atau mari mengli, atau pipa le. Jauh jari, atau mari jari pipa le. Masa mu, ini kau tu ikut pisi jenah pon, no? Masa, oh, dekai ni mabi mali, ho, temasa ni, ni kau tu sih ke pule li. So, nengen kau mali, dulu piat jenah pon, no? Biar tak kau mian yuce bazi, lu sudah mali. Okay, sudah mali, kenyang. Okay, to you. ใช่อ่ะแต่ในเดียวตัวเลยเดี๋ยวมันรู้ทุเรียนที่รู้เราเปลี่ยนเสียเราไม่ใช่เปล่าแต่เราในเรื่องจริยธรรมที่เราก็รู้ที่รู้ไอเดียยากอะไรก็รู้ฉะนั้นชี้จุดอะไรไม่ได้มีอะไรอย่างนี้โอเคชี้ตัวมีไอเดียมาเลยเนี่ยโอเควะคุณมาบริษัทเนี่ยเมนูอะไรกูมีอะไรกูเนี่ยมาก็รู้ MGD502 ဖြစ်ပါရခင်ဗျာပြည်သူများနေနဲ့ကျွန်တော်ရဲ့နှစ်ကုတ်တစ်စိတ်ကြီးကိုဗီတာကိုအားပေးခြင်းနဲ့ဆိုရင်လေဦးရီဒူဖုန်းနဲ့ပဲသူ့ရဲ့ကုန်းနံပါတ်ကို ဖုန်းနံပါတ်ပြရိုင်းနေပြီးတော့မှမက်ဆေ့ချ်ပေါ့တယ်မှာဆိုရင်တော့ကျွန်တော်ပြောခဲ့တဲ့အတိုင်းပဲ WWW Facebook.com/MMCOTELANG ဆိုတဲ့လင့်ကိုဝင်လိုက်ပါဖြစ်လို့ရှိရင်ကျွန်တော်ဗုဒ္ဓလိုရရပါတယ်ကိုဗီတာဗုဒ္ဓမြတ်ရပါစေဆုတောင်းပါတယ်ဗျာဟုတ်ကဲ့ပါဒါဆိုလို့ရှိရင်နောက်ထပ်ပြိုင်ပွဲဝင်တူနဲ့ပြည်သူများရှိကိုအရောက်ပြန်လာခဲ့ပါဦးမယ်ခင်ဗျာနောက်ထပ်ရှင်မြိ
Now we're kind of telling to gotta chill. Absolutely, 100%. It's gonna be yes. Hello, my name is Joko. My full name is Joko Suribyo. I've been 2 years in Myanmar, so that's why my senior from Myanmar gave me name. She gave me the name Aung Kim. Why I am very interested in my talent singing. Because singing is my passion. It's my life. It's a part of my life. ညာတင် जा ချင်းရတော့သူ့ရဲ့ဘဝဖြစ်ပြီးတော့မှတချင်းဆိုတာကတော့သူ့ရဲ့ဆရာထက်တန်လာတဲ့ဝါသနာတစ်ခုလည်းဖြစ်ပါတယ်ခင်ဗျာ။ Okay ပါ။သူကတော့ MTD Fact 022အောင်ဟိန်ဖြစ်ပါတယ်ခင်ဗျာ။ Oh llega paisa que echen mia Ele fuera amargo ve Money, your life, the song that beat a new jam. Cinta pegang tanganku ini, ku tak mampu bertahan lagi dalamnya luka hatiku. Oh, cinta. Pegang tanganku ini dan yakinkan bahwa diriku mampu berjalan meskipun just
those days are gone. All by myself, don't wanna be all by myself anymore. By myself. Oh, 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 oh. Don't wanna be. Don't wanna be by myself anymore. By myself anymore. By myself. เกี่ยวที่สมมุติว่าเอามาแค้นมาเปียเกี่ยวตะเกียงจะเอาไปแล้วเว้ยเกี่ยวแล้วจริงๆไม่ไปบ่าวเปียตะเกียงเจซุติมาอ๋อเจซุติมาเลยเจซุติมาได้ครับเนี่ยโอเคป่ะโอเคป่ะอุติฉะละเปียไปบ่าวเปียเอ่อกวางติโซตัวတော့ဟောဗော ပထမ ကျွန်တော်မြန်မာတခြင်းကိုစူးစမ်းပြီးပြီးတော့အောင်ဆိုသွားနိုင်တာတွေ့ပါတယ်နောက်ကိုယ့်ရဲ့ Okay, wow. That's solution. Now, that go you yet? Scar down, lay, charge him out of here. Tay, Joe, so when my yard at it. Hey, Joe, so translate the other thing. Joe, neither you can't hide it at a jump below. Don't do natural chapter with Joe and Marie. Nimalia, lay, Father Bian Biba. But a mother said, Father's a guardian, you ought to be so dry at Taylor. To the other said, Young Chi Mook. အဲ့ဒီနှစ်ခုကတော့အဓိကကျွန်တော်တွေ့ရတဲ့အချက်ပါပဲကျေးဇူးတင်ပါတယ်ခင်ဗျာဖိုတင်ရအများကြီးရပါတယ်ဒီကော့တက်ဟုတ်ကဲ့ပါမမိုးရဲ့စကားတောင်းလဲကြားချင်ပါသေးတယ်ခင်ဗျာအင်းပြေးတိုင်လဲတိရအောင်ပေါ့နော်တခြားနိုင်ငံကော့တက်လဲမအောင်ဝင်ပြိုင်ဘူးပါလား I already joined, but it's already 4 years ago in Indonesia, and my talent is dancing. Okay, tu longer li ni karo Indonesia ma wen bi pa wen pyai san ke bu ba le she. I don't know. Ho, aka ne pyai nan la, a so ne pyai nan la, pi lo ho semi final de di final thi yo ho su yo ya ke ba la, a da ti chin ma le. I will combine it all. နှစ်ခုလုံးပေါင်းဆက်ပြီးပြန်ခဲ့တာပါတဲ့အဲသူရခဲ့ပါလား final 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 in when I was in Indonesia it's only dancing group not alone only group so in here I try to what is that do my best in singing and I'm really thank you I can be here because of you three သူ Indonesia မှာပြိုင်တော့ကတော့အဖွဲ့လိုက် group dance အနေနဲ့ပြိုင်ခဲ့တာပါတယ်ဒီမှာပြိုင်ဆိုင်ခွင့်ရတဲ့အတွက်လည်းကျေးဇူးတင်ပါတယ်အဲ့ဒါလည်းဒီတိုင်၃ယောက်ကြောင့်သူဒီအဆင့်တီရခဲ့တဲ့အတွက်လည်းအများကြီးကျေးဇူးတင်ပါတယ်တဲ့အစိုးပညာအရှင်တွေကတော့တကယ်ပညာရှင်ကြီးနေရာမှာရှိပါတယ်ပြောစရာမလိုပါဘူးဒါပေမဲ့မမို့မေးရရင်အဖြေရတော့ပြည့်တက်ရဲ့ဗုဒ္ဓင်းအတွက်မေးပေးရတာပါ
Okay, jadi ni ada marak ni ya. Jadi marak. Okay, wah, udah biasa dulu awe. Kita suruh aja, no, ludar alon nahl, kehazan ini pembawa das gapi bare. Di dalam, jadi awe piamu ini awhengo, apa jenis tu ino? Tu ya kau nama pade 5022 go. Orang itu ni ne, jadi awe phone sebiji doma, message buat amap bare. Tu ya phone nama go. Tu ye, saya mahu yang kau nama kah phone nama apa barek ni? Aku tu, apa jenis orang orang itu phone yang usah ni be, apa yang apa barek? Okay, wah, orang itu phone ni biro, phone nama 5022 go jangan hilang ba. Aku message bawa mar MGD 5022 so biro bukulor ya barek. Dah solusi nanti ya, go awak hinti ya, phone dia apa barek? Tapi jadi online phone ini sejalan sih wadi dek ni. www.facebook.com/mmcontentlang Okay, wah. Dah solusi. Now tap saya mahu yang two ni perit desi. Kau cenderung jawab jangan lagi wah, macamnya. Now tap si mian mian mahu yang garo MGD 5023 teracu pibare. Tu ya si mian gemu le perit mian ini pian lekan dah cishu bija wah, macamnya. Tapi nama garo macamnya pibare sya. Ready. Tamiaro, jangan terlarang licin tu parisian. TV ya TV, tercium suhu parisian. Anu bini jangan pada larang, degil wadana TV roma. Aje cini le, amnya aisy ni le, keling edu pi parisnya. Ho pare, tu garo MCD 5023, teracu pi parisnya. Show where go? Yeah, what are the way, no? The way, my boy. Mili, send you a note to call out, Shea.
One, two, three. Ta, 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 ta. Woo! Okay, wow. The girl went to be in the battle line. What an agent and a little bit. I know. Tell you, Gee, come on. Nothing, Gee, yeah. Okay, wow. Mamma, come on. Charge your mark, yeah. Taru at Tat Tat Tan at two Ramoto, my name. And the media are all Joe Tamuchet. I mean, any more me, Nori, Mamma, I peep it, I was she, Tami Pramak, a chain, no more, Tami, Lota, Carly, or Pokan, Eruk Tine, not Tami, Kujin, Swampian, and Mosura, Tami, Swan, Bobby Tosip, and Yanduara, the Kulape, Tala, Pono, Soli, or Tami, Data Clay. So loud, but she did up or not. The me so raw, low rot, low, what the me telling where sit us rolly. And the me Nelly Pramaha, loud dog, the me smile, the me pia, Marie Janara, where she did the media. The me Peter Ian hit the party, Chipadi, Lusuta Marie. Okay, well, Udi, a chin, eh? Udi, we let me know. Okay, Udi, go on, come here. Utsinani, Tamia, look at the diva of our own, Kuwi Laja, Majai Pure, the Lakoti. No, come on, Tamile. Ah, but Jenna. I mean, I feel Jenna. Lady Penelope Jenna. The bat. Ah, the bat. Sario Jepiela. Jepiela. No, no, fellow beyond to that means to put any Maya was it. Okay. Okay, what would you do tomorrow? Okay, go you a million at the Jamaica. Timile, Joda, Tomuro, Coyuare, Sile, Jiware, Talile, Chen and Tamuare. Now the Kuga, Tami, the Tati, she, Kalili, Tia, and Nene, Samboma, Yen, Lobia, Nene, Santa Chakuro, Sijuare, Lamio, me, Papi, Dure, Yai, Vogue, and Lobazi. Okay, Jidunia, Jamaica, yeah. Okay, well, okay, Kuching, I know. เดี๋ยวเราไปจ้างแกมาน้องสู้เปลี่ยนมาเว้นตัวเว้ยชิบาโรดเลยเราจะมาลงชนรถคู่ใจมาโฟลติ้งเมียๆเลิกพูดเด้อรับอยู่ตัวเมียก็ไต่ต้นจะมาเรียนรับอยู่ตัวเมียอารมณ์อะไรแต่ลูกจีเมียนี่ดูโฟล์กลบอยู่ยุ่ยเชื่อกันชิบาเลยเขมียขอบาร์เอ้ไปเดี๋ยวเมียนี่เนี่ยวิลเลตราจูอาเป้เจเนสโซนเลยตัวเอกคนหนึ่งมาโกโอริดูโฟนเอเว้ใช้ในวิดีโอมามาสิสบ้ามาโซนเนาะตัวเอกคนหนึ่งมาพิจิตรเอ็มจีทีไฟซีโร่ทูทรีโซ
Okay, wow. That solution, dig need to play more, play more. Now so to away tomorrow, okay? Yeah. Do not do. Tomorrow, pray to me, I show. I show play like wow, okay? Yeah. ပြည်သူများအားလုံးကိုကျွန်တော်တို့မြန်မာကော့တဲလန်တရက်ထုတ်လို့တင်ဆက်နေမှုစတုတ်တဖက်ကနေပြန်လဲကျေးဇူးပါတယ်ခင်ဗျာဟုတ်ကဲ့ပါအခုဆိုရင်ဒီကနေ့မှရှင်မြန်မြန်နောက်ဆုံးပြိုင်ပွဲတွေ2ဝဲကျွန်တော်တို့ရဲ့ရှင်မြန်ငယ်မှုတွေလည်းကျွန်တော်အားလုံးတူတူကပြန်လဲခန်းစားကြည့်ရှုကြပါစို့လားခင်ဗျာမင်္ဂလာပါကျွန်တော်နာမည်ကတော့ဇွဲလို့ခေါ်ပါတယ်အခုကျွန်တော်ဒီမြန်မာကော့တဲလန်မှာကျွ
Hello, just need got the amina lemabia, the galemabio. I don't know what. I don't know. ဒီကြိုင်ပွဲမှာတကယ်လို့စုကိုလည်းကျွန်တော်လုံးဝမှတ်နိုင်ပါဘူးအဓိကကိုကောင်းဆုံးလုပ်သွားမယ်ရရရရမရတာချက်အကောင်းဆုံးကြိုးစားသွားမယ်ဆိုတာလည်းရှိတယ်အဓိကပြိတ္တကျွန်တော်အားပေးနေမယ်ဆိုရင်ကျွန်တော်ရဟန်းကိုပြောနေမှာပါလို့ဟုတ်ကဲ့ပါဦးတည်ပြောသွားတယ်ပါပဲသူကအရင်ကစီနေပါရဲ့ခင်ဗျအခုချိန်ထိသူ့ရဲ့မျက်နှာကိုမဖော်ပြသေးပါဘူးဒါပေမဲ့သူ့မှာလေသူများနဲ့မတူတဲ့ talent တစ်ခုရှိနေရတော့အသေးချာပါပဲခင်ဗျဟုတ်ကဲ့ပါသူကတော့ MGD 5024 ဆွဲဖြစ်ပါတယ်ခင်ဗျအားပေးလိုက်အောင်ဗျာ Thank you.
mash up the place. Okay, wah, tenset doa, tenset mu pungsan liar, perita dia jengu, timan si melu, timu sami barek niya. Ado, dah luji dia jengu, timan umla sura, cunaru biji biwa mek niya. Okay, wah, piu biji ni betul mek kau mle. Uti ujian bilai meli. Okay, uti, piu awak kau niya. Piu lu meja deh ula. Ula ni kasih ni ni lu no. Lolo am lembri. Oh, pertama aja yang opsi umar. Okay. Eh, hubawi, na. Hubawi, kongsong cuaca thara, mau nong presentation yo, kado hari kagwe tu yo, cikwe, lekwe, kongbo, na. Oh, dega buat sen lara yo, na, contoh cara, kong kongmar eh, biasa am siwa. Poten ni nyai ya, bazi ya. Kita nyai di mana kena? Okay, wah, mampu. Ini akan saya cuci, biasa wang kena. สิ่งเก่าเดียวมีน่าชมแบบนี้ลูกแต่มีลงลีลาวะเลยตาโตวะเลยการตัวเราชอบเรื่องชาวมีอาสุเองตัวโตเลี้ยวลีโอปีนี้ป่าเราตัวโตเลี้ยป่าวะเลยเนาะแต่พี่เจ้าโอ้เที่ยวสอนวาราลีโอซาลันลีเพื่อตัวเราลีโอตัววะเลยตายพี่แต่มีอาปีนี้มาดูสุดท้ายมาเลยจีดุมีอาที่มาเรียกเนี่ยสวยตัวเนี่ยเราเรียนยากแล้วมุสกาวะกสิเนเลยโอเค Okay, tapi lah ni liye. Okay, wah, kau juga kan saja kau le, tiada macamnya. Kan saja, ateh, jangan tuh dia biar awam esen bo no. Jual atau mana lejen muda tu kau nak tuh ya, bar. Kalau ni so aku tempat tu ada bongsang a, cingai, luar ni ni ada, mianai sih bar. Cingai sama kak, nak kan, di luar ni bar, cingai luar ni ni ada. Toto mian mian aku lejen tapi tu tempat tu ada tuh ya bar. Ini bukan ni mianai ya bar sih ya. Okay, cerita ni ada di mana kerja? Okay, wah. Cerita ni ada di mana?
Okay, ma. So, we are going to play the music. Who should be on the piano? Code number MGD5024 is the one that is solution. No, we are going to play the phone number 5024. We are going to play the message from MGD to copy it. So, we are going to copy the MGD5024 message from the phone. How about you? Online, we are going to play the www.facebook.com/mmgotalent.com. We are going to play the voting box. We are going to play the phone number. We are going to play the phone number. We are going to play the phone number. โกใจเตเปลี่ยนมวยงูแม้ไปพี่တော့มาย้วยเฉินနိုင်มาเลยครับเนี่ยโอเคป่ะอะคุณเอาซုံးเตียวสิတော့ပြီးတော့ပြီမကြခင်မှာကျွန်တော်တို့ဗိုလ်တင်ဆစ်တန်ပြိတ်တော့มาဖြစ်ပါတယ်မြန်မြန်လေးမက်ဆေ့ချ်ပို့ဖို့ကျွန်တော်တို့ဒီကနေ့တိုက်တွန်းချင်ပါတယ်ခင်ဗျာโอเคป่ะဒါဆိုလို့ရှင်ဒီကနေ့မှာရှင်ပြိုင်သွားတဲ့ပြိုင်မွေးချောက်ဦးရဲ့ပုံရိပ်တွေကိုလည်းပြိတ်တဲ့မြောက်ပြန်လဲခံစား
everyone. MGT 5020 Thai Time. MGT 5021 Kobeda. MGT 5022 Aohei. MGT 5023 Tracho. MGT 5024 Swe. Okay, ba khu pradesh mya twet myin la ya ga lo chana ru pyan wan win 6 yue poun yi de be phit par de. Oh, ba de. Tharu ko tabaw cha chai ni tat lo vote lou chin ne so lo shin naw chana ru akhu ta khaw thap pi lo pyo pya chin ma de bya. Da ga lo myan myan le lou phu de lo ba de khmyar chana ru de ka lo pyan wan win MGD 5019 ko tabaw cha chai ni tat de so lo shin naw phone number ga lo 5019 aw ga lo MGD 5019 so yi message bo ba. Dilo be 5020 5022 myan myan le pou lo chana myet da yak khan chin ma de bya. Oh, ba de. 5023 5024 le pradesh mya ni ne mae be wo ma me ba ne. Chana ma cha kin ma so yin mae be ye system a pait daw ma phit de twet. Akhu we ko chai de pyan wan win ye ko number ko shai nei pi lo ma mae be wo pradesh mya a long ko taung so chin ma de khmyar. Okay ba. Ke da so lo shin naw chana ru ri mae di paung mae chein ma go thong san dai mae chana ru si si le ma thong san si ni tuk khu shi de le. Ho ba de. Thong san dai si de ma so yin a de asoror ri la yaw pi lo ma pradesh mya a long ko phyo pye pe le shi ba de. Ding ni ma so yin le bdu ri ya phyo pye pe me le so ra to to le sait win za sia kaung ma de khmyar. Di naw chana ru pradesh mya a long shi ko chana ru ye special guest ne tu pyan la kae ba au me khmyar. So me die change me up and I send my body to my mate me and I go nga ba jong nya ai de nya re de chi me yao ni me lo sorry ni me ti le me twin ne so me yu ni se ba mo le nga ni mo chou ti me jong nya me twin ni se ba ma pye nai man le nga shame me da ne you i say ko ne ye ne Bari sanu pyan ma le belo pi song twa ma le bari ma la ma thing i'm a sense that you don't know the game needs a oh my la nen ti ma ti ba mla i wish you were my i wish you were my mido a pyin ga bwa ma ba re phin ni ma la ma ti chin lo me ai twi lo a me ya na ma shi kwe ya yin do ta tai cha lon bo da re ni ma ti le min twin ne so mye yu ni se ba mo le ga ni mo chou ti min twin mya mye twi ni se ba ma phin nai ma le ga shame me da ne you my sai ko ne yin ne Bari sanu pyan ma le belo pi song twa ma le bari ma la ma thing i'm since that you don't know again needs a oh my la nen ti ma ti ba mla i wish you were my i wish you were my
Sorry, ni mati le, men tu ne sumye ju ni zeba. Mulai ngani mucho ti, men cang ane tri ni zeba. Macam ni mana ngaji mida ne? Cuma saya kau ni ye ne, yeah. Baru selalu cemale, belu pisau tua male. Baru mana mati ngam senja cendolo. Tiga ni za omala, nanti mati bamla. Wish you were mine, mine, mine. I wish you were mine, mine, mine. I wish you were mine. Oh yeah, yeah, yeah. เออดีๆนี่ไอ้เดมาร์เนาะแท้ဆက်လက်ပြီးတော့ဖြည့်ပြီးမဲ့လူอ่ะနောက်ချို့အားလုံးသိနေကြတဲ့အကြည့်တစ်ချက်ပိုင်ရှင်တေးသန့်ရှင်ကိုစင်ပေါ့ဖြစ်ပါတယ်လက်ကောက်တီဗီကြိုဆိုပြီးပါဦးအားလုံးမင်္ဂလာပါခင်ဗျာမင်္ဂလာပါကျွန်တော်ဒီမြန်မာစကော့တယ်လန့် season မှာပုံငွေရတဲ့အတွက်ကျေးဇူးများဒီမာတယ်ရှင်လည်းကိုင်ယူပါတယ်ပြောစရာလည်းကောင်းပါတယ်ကျွန်တော်ညီမလေး Nanti biar dorang dah memeh, jono, cik cik tu cingli suci mana memeh, nasi miba. Mianang ni ni nyu yu lay dah memeh tu le. Shamwe bora de dengale be, nau de kaji ye menyembane, teisha tua melakwe. Nwe juli lu te ma baci tadu ye, pibu kete de wewe le, atata besue ye nau de, shuma wadu le ye achime, ngayin lang duare, achite che. ยังขาดว่าเด้ฉันก็มันก็นำเลยเด้แม้จะเลยจะเอาไปอยู่ไหมคำสาจะด้วยมิชิบลอลองในดับบลอเบด้วยยิ้มนี้เด้เมียนลองในเด้งาเย็นเด้แต่ละละคงเด้แม้ที่จะลากเว เมียนลองเลยเนี่ยอยู่ไล่เต็มเป็นเบ้ข้างซ้ายจะโดนมองเห็นบุกเว้งาเย็นเด้ไม่จวนนี่เด้ฮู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 ้
You may
Cheers, my dear. Come here. Okay, wow, cool new. Channel, you must go to the next level. Yeah, we are going to be very good. Yes, no. From our own, you need to do this. Got your mark. Yeah, cheers to my. Cheers to my. Cheers to my. Cheers to my. So, yeah, cool. Channel, a season. You know, cheap about the luck. Yeah, cheap it up. But do it. I don't know. Hmm. Color your story. I'm not sure. You know, the chance only will alarm you. Oh, cool. Oh, hey, la. Oh, cool. Oh, hey. To sort out. Come on, a bit. Oh, okay. Wow. You know, do the end in here. Nyimali bongdi ya nyimali li. Oh bongdi ya hokar ya nyimali. Okay. Bongdi ya. Kau mana? Alam alam tu. Oh tu telan ni ada doja ni. Ikan doja baru. Okay bagu. Cheese nyimali ya. Okay bagu. Nyimali nanti kago. Betul cai pada lek mian. Nanti kago di nyimas kau telan wah. Ini malay mianan cie. So you know apa yang wah telan ni oleh kong cai de. Di ni le. Yang wah orang TV ni cie ni hard ke. Oh turu isali kuah yang jemua. Oh yang le toja. Biar kau cuma sih telan. Oh kamu oh pihak ni ni wah no. Aduh nanti kago kong cai pak kong lisa. Okay wah TV ni alon si sujung wah no. Cenong ni ojek macam cai u. Biar wah. Cenong cai balik. Cenong cai balik. Aku tu biar cenong mo. Biar. Berikan le wanda wahai cenong cuma layak biar. Nada kau le lawi kunci biar biar no. Okay, biar. Jisum biar cuma no. Okay, jisum cuma le. Kita jom kita jadi berita macam ni. Cenong macam gimana? Ayang u yang kau macam cenong ku jauh larom awa. Mati cenong le tema jauh larom awa. Tazam lo berita macam u. Cenong berduka. Fine go tiga atau resro. Biar biar udah kenal ni cai. Biar lagi biar macam ni. Tengah jinih, tegau yang kau siap kau nak cinti kuku yang ni babi. Hobar eh, aku perhatian ya tuh min dah eh, jemawi cahu dia ga, na uwe cenderu finance singo, tegak kau yang si mampir bar eh. Okay wah, aku cenderu lete magaro, voting amiasong duri seni gula yang si ni babi. Tapi cenderu aku tegini voting amiasong tu yang aku top three pi pertama uzon yuicah mampir bar eh, yuicah kau perhatian aku cenderu di masih jemawi cahu uzon ni masih sepi jemadi dikanya. Hobar eh, jemawi je tu allo kau bar eh kanya. Jika ni malik aro, tetapi pi balik niya. Okay wah, nak kau tuh sih, kau berapa pi balik niya? Kau kata, oh hey pi balik niya. Cusia mimi le, teracolo kau balik. Kau baca semua ni, nampun ni, kasih ni ni, ni le aro, sweet pi balik niya. Okay, jadi, cenderung di ni masih banyak orang yang mahu yang cahulun yang berita mian, pihal yang mesra piwa isu ini, no, kura voting, mian zon yang top three, tahu yang aku, cenderung aku yang pay korang, no. Okay, wah, aku cenderung tenang yang lama cishu ni yang berita mian, p voting system, voting seni ni mian zon voting yang tahu aku cenderung yang uice macam apa ni. Okay, wah. Jadi ni mah mian aga mian zon dua orang sura cenderung beberapa time automated. Fine go, yau tama wah. Jangan nak urut kat ugu rotan ujiri kat yuicia pima babya. Hobai, alo ye kau ni bisu, tengen ye teh ye, cunya abi bau. Okay, so ye, dah solusi. Pertama uzo, kau banya. Sorry, kau bira. Engu biar mampir pare, same kau mau kemia. Okay, bah, now tap jam awi, zui. Top three ya, bapa dua orang dia. Okay, bah, cenderu le, sini yang kau ni wah lebya, sini kau lu sekali ramah yang yang luai mal di sini bi. Oh, barai. Jom mesu lu sini, terus ni tu cenderu le, yang yang kau wah, sini ni mai baby orang lau sih biar ya lah, kiri lo cenderu now tap dia gule, tapi lo yuce biji madi bi. Tu kalau share tu aw, top three, okay, teracu, semua kau mau entian mampir balik dia, okay wah, aku cintai latihan mana yang baik cemaru ni, tengok lo, aw hei ne. Cenderu tetapi separe, terus nuri mah cenderu ugu cenya bilai mesolusi, terus ugu apa polin doa babi.
Kira cina, awang hengo cina biji mari, awang heng. Sim kau mahu tu engo piang mah pi panjang. Go home ah. Go home ah. Okay ba. Jadi cina, teh tiga ro top tiga go, patau pi panjang. Okay ba, jadi malit teh tiga top tiga go, patau ni kerja. Okay, dah selesai cina cina ru, jadi cina makan hari. Piang buat macam cina mana ya piang ubi bagaimana? Icha kaya piang ubi ni, jadi ni mana ya ubi ba? Okay, jagar oh, di ni ni ada top three tu yang pi panjang. Turu lega mah, memiazong ya sihir duga ro. Fine go. Tanya kau yang apa barai? Okay mah. Terus tunggu dia mah. Terus tunggu seorang kulasi mah. Beri temia, maybe dia food pita hari. Jangan lu food mian tu yang hari. Biar mungkin tunggu pi barai. Terus tunggu dia mah lo. Beri temia ye food mian tu yang tu usi ni barai. Ho barai. Food mian tu yang si dia biar boleh wingaroh. Okay, wah, cenderung ni, nyalah siapa ni? Agak binasa, kamalidiau, apa yang mulai cipari kerja? Okay, wah, ayah yang kau siapa kau ni? Cepat kulai cipari. Di ni uzalunga ro, beri temia, food pitar ni tema. Jadi ya, amiazo na upi cipari. Okay, di ro pertama uzo, cenderung terus na ugo yuce ame. Cepat ni, dah nujiru yuce kah lagi dapat no? Cipari. Pertama uzo, mamu, okay. Yuce bi mampir. Ni asalnya ada kehut terawa. Tapi mula pilih daya yuce rapo no. So demi soal le, imamu le susah dengan piatuan ini. Aku masa abis di le suami mereka penyiasat dia luwe ane mana di tuan ini rapo no. Tala mula penyama. Demi yuce di pengsan ini posi mahupu rapo no. Tapi international wayau. Look tua le style ni dia le terpojar awal eh, ni mah pengsan lu style le hanya cie mah hope doh ubo no so, ane mau juga mesui, ni asal lu nak cai taro mama we, tapi me, ni le siapa lu juga ni, mari. Iya, ko yue, na uzalong cendiri deh. Amiya mana? Ibu bapa amashone, no? Okay, ko yue, sumpah mule, tiga malik niya. Kuna mamu biar doa dulu awe. Ni awal awal lo, temuji, doja rapole. Ah, zaman ye ichen ni pangsa niare. Tha dulu le cuaca tha jare. Jero lo, siya mesuye no. Si mesi kan tak kusi awe. Adakah ludi awal ni mah Thailand tak kure, apa ni, nauta kusi ye. Sweden ni ludi mah ni, cuma agak tu, Thai kau je awal. Okay, begini awal, begini awal. Jangan buat awal ni, okay lah. Berikan ya, berikan kami lah. Okay, uti, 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 uti. Okay, uti, uti. เขาเราตุ้งเล็บแกเปียกโอเคป่ะอุดีเอ้ยโกติว่ามาเชียบอวีโกติว่ามาเชียบจ้าละเลยอยู่อะอะไรตัวบ่มโอจีโอเคโอ้บ่าวีตาตมีอ๋อชิชิมงเนี่ยไม่ใช่ว่าอุปนิมัยยังเปียกจีมาเลยอุรุว่าส่งเพียบไปยาละโอ้เพียกันอะไรตัวที่เส้นที่ยาวละเลยปริตาก็เลยอาบีเลยน้องส่งตะการเดินต้องยาวที่ตัวตาลุตมีอยู่เลยไอ้ป้อมมาเตยไปอ๋อ ยังคงใช้ลูกชายนี่ไม่รู้เลยจงจิตตัวเด็ดเตยไปอ๋อว่ามันเพี้ยผู้บ่เนาะใช้ลูกชายมูลีดีไม่ใช่จริงปัจจุบันมาเปลี่ยนเนี่ยเพราะว่าดีเซมาอากงเขาเนี่ยเนาะไทยเนี่ยสัตว์มากระตุ้นเนี่ยอู้ว่าเตยเอากูช่วยอะไรไปเตยจะบอกเตยเอากูเปลี่ยนดอกมามะก้าวลูกเปล่ามะหอบผู้สาวปัจจุบันนี้เนี่ยเปลี่ยนจริงมาเลยผู้ก้าวหน้าช่วยมาเพี้ยไปเนาะถ้าอินเตอร์เนชั่นแนลมีเลยมาถ้าอุปนิยมเปลี่ยนไปมันมีผู้บ่าวที่เปลี่ยน
Saya juga udi mah, udah cari aja mah, udah jalan siapa aja, saya biar aja mah tuh, biar dana, biar orang mah siapa mah, sambil na tanya sura mampu memilih uang cipaya dia, no, terus anu saya kau mah,
เนาะโหอโปโลไม่ใช่คุณน่ะกูโยคอมเมนต์ไปตะโหลแล้วยังก้าวหมอมาเลยตะมี้อ่ะรอกากั่วเนี่ยอตีเนี่ยမြန်မာเนี่ยနောက်တိုင်းဟန်เนี่ยလုတ်သွားတာကောင်းပါတယ်တို့တော့ပြိုင်ပွဲမှာနောက်ဆုံးဆင့်စကားတင်ရွေးမယ်ဆိုရင်ဥရောအပြစ်ကိုပဲရှာတော့မယ်ဘသူကအပြစ်မှာဘလောက်ပဲကောင်းပါစေတကယ်ပြိုင်တဲ့ချိန်မှာချုပ်ရင်းချက်အားနည်းချက်ဘသူရှိလဲဆိုတာဥအဲ့ဒါကိုရှာလိုက်ပါတယ်အဲ့တကြောင့်ချုပ်ရင်းချက်လုံးဝမရှိเนาะစားစားရကောင်းမွန်တဲ့ဟောရမြစ်လက်ဆရာကိုပဲဥရွေးချယ်လိုက်ပါโอเคก็เกริ่นให้ทีมมาครับครับโอเคตัดเปลี่ยนมาเนาะโอเคโอเคครับปริญญาครับครับอะคูเราซิมมาต้วยญินได้เปลี่ยนมวย2อูก็ไฟนอลอสิ้นโตยอกขึ้นยาชิตัวได้เปลี่ยนมวยวินได้ဖြစ်ပါတယ်သူတို့ก็ละคုတ်ตันเฉยเนี่ยกုံปุอาเปจาบ่ซุล่ะครับโอเคครับสรุปดิเฉยมายังโกเปลี่ยนเนี่ยอ่ํามาเว้ยครับไฟนอลอสิ้นโตยอกขึ้นยาซอลุว่ะทีတော့เราอะคูก็เราสกาติน306ဦးတဲ့ကနေပါကျွန်တော်တို့ final ကိုတက်ရောက်ခွင့်ရဖို့အတွက်ဒါတော့ stroke ထားတဲ့ဘက်ဖြစ်ပါတယ်။နောက်တစ်ပတ်မှာတော့ခုလိုမျိုးပြန်မဝင်6ဦးတဲ့ကဘသူတွေက final ကိုတက်ရောက်ခွင့်ရမလဲဆိုတော့တကယ့်ကိုရင်ခုန်စိတ်လို့ရှာဖို့ကောင်းနေပါတယ်ဗျ။ဟုတ်ပါတယ်ခင်ဗျာ။အခုလိုမျိုးကျွန်တော်ရဲ့မြန်မာ Score Talent အစီအစဉ်အချိန်ပေးပြီးတော့မှကြည့်ရှုအားပေးကြတဲ့ပရိသတ်တက်ရောက်ချင်းတွေကိုလည်းကျေးဇူးတူပဲတင်ရှိပါတယ်ခင်ဗျာ။ပရိသတ်များအားလုံးကောင်းတော်ကြပါခင်ဗျာ။ကောင်းတော်ကြပါခင်ဗျာ။